谢谢。京都新八爷。结束点八爷。哦，结束新八爷。嗯，拜拜。拜拜，谢谢。တကယ်ကြောင့်လို့မြင်ပါကျွန်တော်ဒီနေ့မှာတကယ်ချင်းတွေကိုထိုက်ပေတရားတစ်ထပ်နဲ့အနည်းဆုံးညာစီကိုခေါ်သွားပါမယ်ဒီညာစီဟာနိုင်ငံခြားဧည့်သည်တွေအတွက်လုပ်ပေးထားတဲ့ညာစီတွေကတစ်ခုဖြစ်ပေမဲ့နိုင်ငံခြားသားတွေတိတ်ပြီးတော့လာလို့မရှိပါဘူးဒါကြောင့်ညာစီကအရင်ကြီးလူတွေများပြီးတော့ပြုတ်ချက်နေအောင်တန်းစီပြီးတော့စောင့်ကြရမလိုပါဘူးအေးအေးလူတွေနဲ့ဝယ်စားလို့ရပါတယ်ထုံးစံတိုင်းဘယ်လိုသွားရမလဲဆိုတော့ကျွန်တော်ဗီဒီယိုရဲ့အနောက်ဆုံးမှာ link လေးပေးထားပါမယ်ခင်ဗျာဒီညာစီးပုံဝင်ခြင်းမှာတကယ်ကိုမိုက်တဲ့အစားတောက်ဆိုင်တွေရဲ့အများကြီးရှိပါတယ်တိုက်ပီတရားတစ်ထပ်နဲ့နေပေမဲ့လည်းဒီညာစီးတွေကဒီစားတောက်ကုန်တွေရောင်းပစ္စည်းတွေကြတော့ဈေးကြီးတဲ့နေရာမှာမပါပါဘူးပုံမှန်ညာစီးတွေရောင်းတဲ့ဈေးတိုင်းမှာပဲပြန်မအောင်ဆုံးကျွန်တော်ဒီကြောက်ကြောရေသွားဝယ်ပါတယ်ကြောက်ကြောရေဆိုတာကျွန်တော်တို့ရန်ကုန်မှာတောက်တဲ့ကြောက်ကြောဂျယ်ရီလိုပုံစံကိုသူကအရင်ကြဲကြဲလေးဖြိုထားတာပါကြောက်ကြောလုတ်တဲ့အပင်ကိုပြန်ပြီးဂျူထားတာပါခဲမဖြစ်ခင်ဒီအရေပါတစ်ခွက်ကို45ချက်ပေးရပါတယ်ခွက်အချီပါကျွန်တော်ကတော့အချူအရသာအနည်းငယ်ပါတာလေးယူပါတယ်အချူမပါတာဆိုရင်နည်းနည်းလေးခါပြီးတော့အရသာတိတ်မကောင်းလို့ထင်ပါတယ်ပုံမှန်စူပါမားကတ်ဒီမှာ ready made ဘူးတွေရောင်းပေမဲ့အခုလိုမျိုးလေးရလဲတောက်လို့ကောင်းပါတယ်ဝမ်းအေးတယ်ဆိုပြီးတော့ဒီနိုင်ငံကလူတွေကနွေရာသီမှာတောက်များပါတယ်ညာတော့ကြတော့ဂျပန်စတိုင်တက်ပန်ယာကီလို့ခေါ်တဲ့ဒီတံပြားပူပူမှာအသားတွေအရွက်တွေกินပြီးတော့ဒီစားလို့ရတဲ့ဆိုင်မျိုးလေးပါဒါပေမဲ့ဒီခုထိုင်ဝမ်ကကြတော့ဂျပန်စတိုင်အပြေဝါမဟုတ်ပဲနဲ့ထိုင်ဝမ်မှုပြန်ပြူထားတာပါထုံးစံတိုင်းအလယ်မှာစပူမှုတွေရှိပြီးတော့ကို့အရှိမှာပဲဒီဒံများပူပူမှာကြော်ပေးပါတယ်ရှေ့မှာချက်ချင်းပဲကြော်ပေးတာကြောင့်ဒီအတီးရွက်ရဲ့လက်ဆက်မှုရဲ့ဒီအသားရောမှုရဲ့နံကပို့ပြီးတော့စားကောင်းပါတယ်ကျွန်တော်ကချက်ပေါင်နဲ့တပွဲမှာတယ်ပြီးတော့ပင်စိမ့်နဲ့ချက်ဥကျော်တာတပွဲမှာပါတယ်ပထမဆုံးကျွန်တော်မာရတဲ့ကျဥ်ရဲ့ထိုင်ဝမ်ပင်စင်းရဲ့ရောပြီးတော့သူကျော်ပေးပါတယ်ဒေပြားကအရန်ပူတဲ့အတွက်အရှိကဒီအပြားကြီးကိုလက်နဲ့သွားမတိဖို့တော့လက်တီထားပါပထမဆုံးသူစီထည့်ပြီးတော့ခုနကကျဥ်ရဲ့ပင်စင်းရဲ့ခောက်ထားတာကျော်ပါတယ်ထိုင်ဝမ်ပင်စင်းကကျွန်တော်တို့ရိုးရပင်စင်းအနံ့နဲ့တော့နည်းနည်းလေးကွာပါတယ်ဘီနာကြတော့ကျွန်တော်မှားထားတဲ့ကျက်ပေါင်အယိုးထုတ်ထားတဲ့အပြားပါဒီဇိုင်းနဲ့ဒီဇိုင်းအရသာတိတ်ပြီးတော့မကွာပါနဲ့ဒီဇိုင်းအရသာကကောင်းတဲ့ထဲမှာပါပါတယ်ပြီးသွားရင်ကော်ပီပါကော်ပီကိုဒီကျော်ပေးပါတယ်အရွက်နေနဲ့ကော်ပီရဲ့နောက်ပြီးတော့ပဲပင်ပေါက်ရဲ့ကျော်ပေးပါတယ်ကော်ပီကကြတော့အိမ်မှာကျော်တဲ့ပုံစံမှာပဲစီရဲစားရဲနောက်သူတို့အရသာပုတ်တည်ပါရထဲပါတယ်ပြီးသွားရင်ရေလေးနဲ့ငယ်ထည့်ပြီးတော့အဖုံးနဲ့ပိတ်ထားပါတယ်ဒီချိုးဆိုင်တွေကဒီအရှိမှာပကံများလေးချတာပေးပေးမယ်ဒီဆိုင်ကကြတော့ဒီအလူမီနီယံဖွိုင်လေးကိုကတ်ထားပေးပါတယ်ဒါကြောင့်သူတင်လိုက်တဲ့အစားအစာတွေကတောက်လျှောက်ကိုပူနေတာပါအရာတာကိုဖြစ်ကလက်ဆန်မကျော်ပေးပဲနဲ့တိတိကျကျလေးကျော်ပေးပါတယ်ကျွန်တော်တဘောကြတာကဒီမှာပူနွေးနွေးစားတဲ့အတွက်ကြောင့်ဟိုထမင်းစားပူဝင်တယ်လို့ခံစားရပါတယ်ပေးမင်ပေါက်ကတော့အကြိုက်ဆုံးထဲမှာပါပါတယ်ဒီမီးခိုးနဲ့လေးတင်းပြီးတော့စားလို့ကောင်းပါတယ်အသားရီချက်တခိုင်းတဲ့အခါမှာအဆက်ထည့်လို့ရပါတယ်ကျွန်တော်ကအဆက်ထည့်တာကိုပူပြီးကြိုက်ပါတယ်အသားထဲမှာလည်းဒီထိုင်ဝမ်ပူစီနံလေးအနေငယ်ထည့်ပြီးတော့ချက်ထားပါတယ်မှုမှုလေးနဲ့တော်တော်လေးကိုစားကောင်းပါတယ်ချောက်ပြုံလေးချင်းရုံလေးပေးပါတယ်ကျေးဇူးတင်ပါတယ်။京都新八爷啊。谢谢。京都新八爷。ကျေးဇူးတင်ပါတယ်。哦，京都新八爷。拜拜。拜拜，谢谢。ငွေရှင်းတဲ့အခါမှာတတိယကျွန်တော်ဘယ်နိုင်ငံလာလဲမေးပြီးတော့ကျေးဇူးတင်ပါတယ်ကိုဘယ်လိုပြောရလဲသင်ခိုင်းပါတယ်။
လူအများကြီးနဲ့ပြုတ်ကျိတ်နေတဲ့ညာဈေးကိုမသွားချင်ဆိုရင်တော့ဒီညာဈေးတွေကတကယ်ကိုအေးအေးလူလူနဲ့သွားလို့ကောင်းတဲ့ညာဈေးတွေမှာပါပါတယ်။ကျွန်တော်ဂျားရက်သွားလည်းပါမယ်ထင်ပါတယ်။အလူချောင်းပုံစံလောက်ထားတဲ့အယုတ်လေးတွေပါ။ဒါကငါးအစ်စ်လေးတွေကိုခလေးလေးလေးတွားပြီးတော့မျှလို့ရပါတယ်။စက်ကူနဲ့စကားလေးနဲ့ခတ်ပြီးတော့ဒီငါးလေးတွေကိုအိမ်ကိုယူသွားလို့ရပါတယ်။ငါးတွေကိုဖမ်းတာကစက်ကူလေးနဲ့လှုပ်ထားတဲ့စကားလေးနဲ့ဖြစ်တာကြောင့်ငါးလေးတွေကိုတော့ထိခိုက်မှုတော့နေပါတယ်။ပြီးတော့ရင်ကျွန်တော်ဒီသူတို့ကြက်ဥမုတ်ကိုဝယ်ပါတယ်။ကြက်ဥရဲ့ဂျုံရဲ့သူတို့ထောဘက်တွေတကြိုင်နဲ့ခောက်ထားတဲ့မုတ်ပါ။ဒီမုတ်ကဒီအယုတ်ပုံစံလေးတွေကနေရာတိုင်းမှာရှိပေမဲ့ဒီဆိုင်မှာစားတာကတော့ကျွန်တော်စားမှုတွေထဲမှာအကောင်ဆုံးထဲမှာလို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့ဒီအပြင်ကမုတ်သားကကျွတ်ပြီးတော့မွေးပါတယ်။သူ့ရဲ့ဒီမီးအပူချိန်ရဲ့တန်ကျူအိုးရဲ့ကြောင့်လည်းဖြစ်မယ်ထင်ပါတယ်။ထိုင်ဝမ်ငွေ50ကို၄ခုပေးတဲ့အတွက်တကယ်ကိုဈေးတန်နေတဲ့မှာပါပါတယ်။သူကဒီပူပူလေးပဲစားလို့ကောင်းပါတယ်ဒီလိုမုတ်တွေကထားတာကြာဝိုင်းတော့လုံးဝစားမကောင်းပါဘူး။ဒါကြောင့်ကူနွေနွေပဲကောင်စားပါကျွန်တော်ကတော့တကယ်ကိုဘိုက်ကအရန်တင်းနေတဲ့အတွက်နှစ်ခုလောက်စားပြီးတော့လုံးဝမစားနိုင်ပါဘူးအယုတ်ဆွဲဆိုင်ကြီးလေတဲ့ဒီညာဈေးမှာတော်တော်လေးကိုများပါတယ်အကယ်၍ထိုင်ပေတရားတစ်ထပ်ကိုလာလေရင်းနဲ့ဒီညာဈေးတွေကတော့တကယ်ကိုသွားပြီးတော့ပတ်လို့ကောင်းတဲ့ဈေးလေးတွေမှာပါပါတယ်ညာဈေးကအကြီးမဟုတ်ပေမဲ့ဒီကိုစားကျင်တာလေးစားပြီးတော့အမြင်ပြန်လို့ရတဲ့ညာဈေးလေးပါညာဈေးပိတာမှာပရိဘောဂတွေရောင်းနေလမ်းလေးရှိပါတယ်ကိုကစိတ်ဝင်စားရဆိုရင်ဝင်ပြီးတော့ကြည့်လို့ရပါတယ်ကျွန်တော်တို့ Usna Plaza ကပရိဘောဂတွေရောင်းတဲ့ဒီဆိုင်တွေပါပဲအပြင်မှာပရိဘောဂတွေထုတ်ထားပါတယ်ပြီးတော့ရင်ဒီဘက်နာကတော်တော်များများကစားတောက်ဆိုင်ရယ်ကော်ဖီဆိုင်ရယ်များပါတယ်ရန်ကုန်မှာဆိုရင်တော့စုလီတဝိုက်ကိုလမ်းလျှောက်ရတယ်လို့မျိုးခံစားရပါတယ်ယထာဂိဏာကတရားတစ်ထက်ကိုကောင်းကောင်းလေးမြင်ရတာကြောင့်ယထာဂိဏာမှာဒီတရားတစ်ထက်နဲ့အမှတ်တရားတစ်ပုံရိုက်လို့ရပါတယ်ပြီးသွားရင်ကျွန်တော်ပြန်ပါပြီအနောက်မှာခုနကဟင်းချက်တဲ့ဗီဒီယိုကိုဆက်ပြီးတော့ရိုက်ပြထားပါတယ်သူကဘာသားပဲကြော်ကြော်စွတ်တွန်ဖြူများများထဲကြော်တဲ့အတွက်ဒီဟင်းကမှွေးနေတာကိုခံစားရပါတယ်ဒါအမဲသားဖြစ်ပုံများပါတယ်သူတို့ဒီမှာတုံးတဲ့ဒီပဲငံပြာကြီးကအပြစ်ပါအပြစ်ဆိုတာရန်ကုန်ကပဲငံပြာကြီးအပြစ်မဲမဲမဟုတ်ပဲနဲ့ပဲငံပြာကြီးအငံကိုမှသူကကော်ရီလိုမျိုးဟာနဲ့ငငံချူချူလေးရတာပါဒီလိုဆိုင်မျိုးသွားတဲ့အခါမှာဆိုရင်တခြားစိတ်သားဝတ်သားတဲ့ဆိုင်ကျွန်တော်ကတော့ချက်ပေါင်ပူဆိုင်ပါတယ်။ဘာကြောင့်လဲဆိုတော့သူကဒီတံပြားမှာတောက်လျှောက်ကင်နေတာဖြစ်တဲ့အတွက်ကြောင့်အရေးကကျွတ်ပြီးတော့ငွေပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတခင်ကြားလုံးကိုကျေးဇူးထူးပါတယ်ရှိပါတယ်ဗီဒီယိုလေးကိုမြတ်တမ်းများ like and share လေးလုပ်ပြီးတော့အားပေးပါပါခင်ဗျာတခင်ကြားလုံးကျမ်းမာပျော်ရွှင်ကြပါစေ bye bye